神级ရဲ့အချက်စွမ်းအား那你说One Piece မှာအချက်စွမ်းအားဆိုတဲ့စကားလုံးကတကယ်ကိုအရေးကြီးပါတယ်။မန်ဂါ1998မှာစန်ဂျီဟာSရှန်ရဲ့လက်တီကိုကိုယ်တိုင်ဝန်ခံရဲဒါကအချက်စွမ်းအားလေးလို့ပြောလိုက်တဲ့အခါဆရာအိုဒါကဒီစကားလုံးကိုမိမောင်းထုတ်ပြခဲ့ပါတယ်။ဆရာအိုဒါဟာဒီလိုအတိကကြတဲ့စကားလုံးတွေကိုမကြာခဏဆိုသလိုအသာပေးတပြီးနောက်ပိုင်းမှာတကယ်ဖြစ်လာတာမျိုးတွေရှိပါတယ်။ဥပမာအားဖြင့်မန်ဂါ435မှာလူဖီကငါတို့အသက်ရှိတဲ့အယူစုနဲ့တွေ့ရမှာလားလို့ပြောပြီးမကြာခင်မှာပဲဘရုတ်ကိုတကယ်တွေ့ခဲ့ရပါတယ်။နောက်တစ်ခုကမန်ဂါ990မှာဂိုနစ်ကNLC ကလက်စစ်ဘောကိုလူမြောက်ဖို့အတွက်နှစ်ဖျားစီစူတောင်းခဲ့ပါတယ်။ NL ကိုအနိုင်ယူတဲ့လူဖီဟာအခုဆိုရင်တကယ်ပဲနှစ်ဖျားဖြစ်လာခဲ့ပါပြီ။ခီစာလူရဲ့အလင်းကိုကန်လိုက်တာတွေစန်ဂျီအရေးနဲ့ပင်ကွင်းခွေးကတာမန်ညံနဲ့မတိနိုင်မဖြစ်နိုင်တာတွေကိုဖြစ်နိုင်အောင်လုပ်နိုင်တဲ့အစွမ်းအရာအလုံးကိုလွင့်စင်အောင်တိုက်ပြမဲ့ဟာရီကိန်းမုန်တိုင်းနာမည်ကအချစ်ပဲလို့ပြောခဲ့မှုပါတယ်။အတီးစိတ်ပြောင်းနေတဲ့ခိုမာကသူ့ရဲ့သမီးပွန်နီကိုနာကယ်ခဲ့တာတွေဘေကဖန်ကဒါဟာအချစ်စွမ်းအားပဲလို့ပြောခဲ့တာတွေလည်းအများကြီးရှိပါတယ်။ဒါကြောင့်အချစ်စွမ်းအားဆိုတာဟာမတသက်အနေနဲ့ထဲတာမဟုတ်ပဲတကယ်ရှိတာလည်းဖြစ်နိုင်ပါတယ်။စန်ဂျီဟာမင်းသားတစ်ပါးဆိုတာကြိုတင်အရင်ကပြခဲ့တယ်။စန်ဂျီဟာဝင်းစမုံမီတာစုရဲ့မင်းသားတစ်ပါးဆိုတာမန်ဂါ826မှာသာပရိသတ်တွေတည်ခဲ့ရတာပါ။ဒါပေမဲ့ဆရာအိုဒါဟာဒီအချက်ကိုအစောပိုင်းတည်းကဒီရက်ခမြပြခဲ့ပါတယ်။မန်ဂါ194မှာကော်ပိုဒိုင်းနဲ့ဖုံပြောနေချိန်စန်ဂျီကသူ့ကိုယ်သူမစ္စတာပရင့်လို့ပြောခဲ့ပါတယ်။ဒီအပိုင်းကနေမင်းသားအစစ်ဖြစ်ကြောင်းသိရတဲ့အထိ15နှစ်လောက်တော့ကြာခဲ့ပါတယ်။နောက်တစ်ခုကမန်ဂါ101မှာ Grand Line ထဲဝင်ဖို့အတွက်တောင်ပေါ်ကိုတက်တဲ့အချိန်ဆိုလိုကငါတခါမှဒီလိုဒီမော်စီပြီးတောင်ပေါ်မတက်ဘူးလို့ပြောတဲ့အခါစန်ဂျီကကြောက်ဖို့တလို့တော့ရှိတယ်လို့ပြန်ပြောခဲ့ပါတယ်။နောက်ပိုင်းမှာမန်ဂါ840ရောက်တော့စန်ဂျီရဲ့အမဖြစ်သူကသူ့ကိုလာခဲ့တဲ့အချိန်ဒီမောတွေ Red Line ကိုကြော်ဖြတ်တဲ့တရင်ကိုစန်ဂျီကြားသိရတယ်လို့ဖော်ပြထားပါတယ်။ဒါတွေဟာစန်ဂျီရဲ့နောက်ခံဆက်ကြောင်းကိုစောပိုင်းထဲကကြိုတင်အရေးမြတ်ပြခဲ့တာဖြစ်ပါတယ်။စန်ဂျီရဲ့အကြိုက်ဆုံးနဲ့အချက်ပြုတ်ဆုံးအစားအစာကပင်လေစာဖြစ်ပြီးစန်ဂျီကပင်လေစာကိုဝဒနာပါပြီးအကောင်းဆုံးချက်ပြုတ်နိုင်တဲ့ချက်ပြုတ်သူတယောက်ပါ။တခါကပရိသတ်တယောက်ကဆရာအိုဒါကိုစန်ဂျီတာဓမ္မတာဖြစ်လာရင်ဘယ်လိုဖြစ်မလဲလို့မိခဲ့ပူပါတယ်။ဆရာအိုဒါကစန်ဂျီဓမ္မတာဖြစ်ရင်မင်္ဂလိတွေအတွက်အထူးဥပဒေကောင်းတွေထုတ်ပေးမှဖြစ်ပြီးယောက်ျားတွေအတွက်တော့ထူးထူးဆန်းဆန်းဥပဒေတွေပဲထွက်လာလိမ့်မယ်။နောက်ဆုံးမှာယောက်ျားသူကမခံနိုင်ပဲဆန္ဒပြလို့ဓမ္မတာရထူကနေပြုတ်သွားလိမ့်မယ်လို့ဖြေခဲ့မှုပါတယ်။ပိုးကောင်ကျုပ်တဲ့စန်ဂျီနဲ့နာမီစန်ဂျီနဲ့နာမီဟာအကောင်ပိုးကောင်တွေကိုမချိုက်ပါဘူးဒီအချက်ကိုမန်ဂါ930နဲ့မန်ဂါ1128မှာလည်းတွေ့ရပါတယ်ဒါဆရာအိုဒါကစက်ကောင်တွေရဲ့အသေးစိတ်ချက်လက်လေးတွေကိုပါဘလောက်အထိဂယူးဆိုင်ပြီးဖန်တီးထားတယ်ဆိုတာကိုပြသနေတာပါစန်ဂျီရဲ့ကိုပိုင်နံပါတ်ဟာ3နှစ်ဖြစ်ပါတယ်ဒါဂျပန်ဘာသာစကားမှာစန်တော့နဲ့ဂျီနစ်ကိုပေါင်းစပ်ထားတာပါစန်ဂျီဟာဖေးစမုံမီတာစုရဲ့တတိယမြောက်သားဖြစ်ပါတယ်သူ့ရဲ့မွေးနေ့ကလည်းမတ်လ2ရက်နေ့ဖြစ်ပါတယ်လက်ရှိသူ့ရဲ့စုချင်းငွေကလည်း1030တန်ဘယ်ရီဖြစ်ပါတယ် One Piece Breaker တွေကြားမှာလူကြိုက်များတဲ့စက်ကောင်မဲပီးပွဲတွေမှာစန်ဂျီဟာမကြာခဏဆိုသလိုနံပါတ်3မှာရှိနေလေရှိပါတယ်ဒီအချက်တွေကစန်ဂျီနဲ့နံပါတ်3နဲ့ဟာဘလောက်ထိဆက်ဆက်နေတယ်ဆိုတာပြနေတာပါစန်ဂျီဟာချက်ပြုတ်ရမှာတည်မဟုတ်ပဲမျိုးသမီးတွေနဲ့ပတ်သက်ပြီးထူးခြားတဲ့စွမ်းရည်ရှိပါတယ်သူဟာတမန်မျက်လုံးနဲ့ပဲမင်းကလေးတွေရဲ့ခန္ဓာကိုယ်အချိုးစားတင်ရင်ခါကိုတိတိကျကျတည်နိုင်ပါတယ်
ဒါဟာသူ့ရဲ့မင်္ဂလိတွေကိုဘလောက်ထိအလေးထားပြီးအသေးစိတ်တည်ထားမိလဲဆိုတာကြာနေတာပဲဖြစ်ပါတယ်ကဲဒီနေ့အတွက်စံကြီးနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအချက်လေးတွေကတော့ဒီလောက်ပါပဲနောက်ထပ်ပဲဆက်ကောင်းတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိချင်လဲဆိုတာcommentမှာပြောပြပေးတော်လို့ရပါတယ်နောက်တော့မှပြန်လည်ဆုံတွေ့ကြတာပေါ့